စိတ်ညစ်လို့ပြင်းတဲ့အချိန်တချင်းအော်ဆိုဖြစ်တယ်အနားမှာရှိတဲ့သူတွေပါစိတ်ညစ်အောင်လို့လောက်ခဲ့တဲ့အမားတွေကအများလုံးတော့ဘယ်နေရာကနေစပြီးနောင်တရမှန်းတော့မသိတော့ဘူးငါအတိတ်ကတော့ဒဏ်ရာတွေကြီးပဲခွေးလိုက်ကြိုက်တာရဲ့စပိန်မှောက်တာရဲ့ဘွက်ထဲပစ်လဲတာရဲ့ဆန်တအိတ်ထမ်းလိုက်တာ3ရက်လောက်ရှိပြီခါနာနေတာဒီအတိုင်းဆိုရုပ်ကလေးပြစားတဲ့အလုပ်ပဲငါနဲ့အဆင်ပြေမယ်ထင်တယ်ငါတော့ပတ်ဝန်းကျင်ကိုဂယုမဆိုင်ဘူးပတ်ဝန်းကျင်ကတော့ငါ့ကိုဂယုဆိုင်တယ်ချစ်စရာကောင်းလို့တဲ့ဒါလို့ကြီးစားဟောင်းကိုတတိယဖို့မပြောနဲ့အိမ်ကဝယ်ခိုင်းတဲ့ဟာတောင်လမ်းထိပ်ရောက်ရင်မေ့တာအသားမဲပါတယ်ဆိုမွေးရပါလားဆိုတော့မဟုတ်ဘူးပြင်းလို့မိထိုင်กินထားတာသားပါအောင်ဆိုတာလူမှုရေးအရမေးတာပါတကယ်ယူစားရင်လုံးဝမကြိုက်ဘူးတော်သေးတယ်တငယ်ချင်းတွေကြားမှာရုပ်ချောပြီးဘဲကြည်နေလို့ရင်းချက်ပြီးနောက်ပိုင်းအိမ်ကလူတွေနဲ့ရန်ဖြစ်ပြီဆိုရင်ထမင်းစားပြီးမှပဲစိတ်ကောက်တော့တယ်ငတ်မှာဆိုလို့ခိတ်ပြတ်တယ်ဘသူ့ကိုမေးလိုက်အစင်မပြေဘူးမွဲနေတယ်ဆိုတဲ့လူကြီးပဲဘာပဲဖြစ်လူတန်းစားညီမျှသွားတာပေါ့ Oh my god wow ခံစားနေရလို့ဝန်နဲ့မျက်ရည်ကျနေပြီလားလူစားပါဝမ်းဝအားရှက်တက်ဖို့ဆိုတာကလည်းကြက်ပြီဖို့ကလိုသေးတယ်ဒါလို့ပြင်းရင်ကြည့်ရအောင်ဆိုပြီးစိတ်ထားတဲ့ဇက်ကားတွေကိုပြင်းလို့မကြည့်ဖြစ်ဘူးရီးစားမရှိတာအေးချမ်းပေမဲ့ညရောက်ရင်လေဖြတ်မှာတော့စိုးရိမ်ရတယ်ညတိုင်းလေလွှင့်နေလို့ကို့အမားကိုဝန်ခံပြီးပြန်ချော့တဲ့မိန်းမတမိုင်းမှမရှိဘူးတိတ်ကြော်လိုက်တာရင်တောင်တုံနေပြန်စားသူလေးကညင်းတယ်တဲ့နောက်တစ်ခေါက်ပြန်ဆုံခြင်းမဆုံမှာမလို့ like နဲ့ follow လုပ်သွားကြအောင်နော်အိမ်ဆောင်အဖော်ရအောင်လို့ခွေး3កောင်မွေးထားတာတစ်ကောင်ကဘယ်ရောက်သွားပြန်လဲမသိပါဘူးနင်းကလည်းတေးကြမရှာဘူးတကောင်ကဟိုမှာငါတို့ကိုကြည့်နေတယ်ဟာအော်ဟုတ်ပါရဲ့တော့သွားလေးဖြဲပြီးတော့ကြည့်နေတာဒီခွေးကငါ့ကိုလာကြည့်နေတယ်သွားဒီမှာလဲတစ်ကောင်